ដកពោះតៃប្លង់តាកញ្ញាស្វាន់ហតឡាវីបណានគេរ៉ាជីកពោះតៃសកម្មរកលែងក្រាប់អលឹមរេះតណាងសោះមកតោះមិនបណានសាសកម្មរកលែងដាកតប៉ងគុំគុំសាប្លះតាតោះហាំខាត់ធម្មណៃសាងនន្ទៃដែរតែតណាងសោះនេមហគុណមកដកពំតដេះមេកណៃអត់កចានកតអ៊ីប្រេតកលែងតេកតោះពោះតៃអក្រាតបកងស៊ីបណានកតប៉ងគុំគុំសាប្លះតាតោះសាសកម្មរកលែងតោះលបៃគុំសាប្លះតាតោះកលែវ៉ាន់ក្លែងបណានជីកពោះតៃសែនបតាតោះរ៉ាអរតាំងណែនូកសាងនន្ទៃបកុំគេកែលកមកៃអរកតែតណាងសោះនេមពួនដេងចពួនដេងកប៉ៃនូកពួនដេងបុយកពួនដេងកសាងតោះសេមចាំពួនដេងកទេពោះតៃតសាសកម្មរកលែងដាហណៃកុងសប្លង់តាតជីរ៉ៃសាខអដកពួនដេងតណាងសោះប្លោជុនស៊ូបោបៀនហវ៉ៃតេយ៉ាចាងឡងឡងកុងកពួនដេងដៃបោតោកពោះតៃតសាសកម្មរកលែងតោះសេមកេឡោបតាបតកងស៊ីបណានហ៊ូអូនូកបោបតាប្រាទូករស្កាបណានក្រមណានកបដាគូមិនថេតកនូចាប្លង់តាប្រប្រទេហកងរលវហកាប្រាម៉ាន់តោកបកុំគេម៉ាន់ឡោតោពួមេកមូនតោមរកជាក្លែងតោះမောက်ကလင်းပွားတိုင်စမ်းပတာပတော့မန္တာကဟမ်ကတ်ထမရန်ဆောင်နန်တိုင်းညာဒီကောကတော့ကျွန်တော်တို့ဒီပေါ်နော်ဒီတော်လိုင်းရေးအရင်တော့ကျွန်တော်တို့စီမောတော်လိုင်းရေးဟိုတက်ပြရပါလဲဆိုတော့တကွဲတကြားတဲ့ဟိုဖြစ်ကြတာပေါ့ဗျာဒီအယူဆမျိုးမျိုးပေါ့နော်ဒီ background တွေလည်းဟိုပေါ့နော်ဒီအမျိုးမျိုးဟိုလာကြတဲ့ဟိုအဖွဲ့တွေညားတာပေါ့ဆိုတော့အဲ့ဒီပုံမှာကျွန်တော်တို့ကဒီတော်လိုင်းရေးရဲ့အစိုးပိုင်းကာလမှာအဲ့လိုမျိုးမစုကြည့်နိုင်ဘူးနော်နောက်ပိုင်းကတော့ကျွန်တော်တို့အဲ့လိုမျိုးပေါ့အကုန်လုံးကကျွန်တော်တို့ဒီ KIA နဲ့ PDF တွေရောပေါင်းစည်းပြီးတော့ကျွန်တော်တို့ဟိုလှုပ်လာနိုင်တယ်နောက်တစ်ခုကဘာလဲဆိုတော့အမိတ်စီစဉ်မှုပေါ့နော်အမိတ်စီစဉ်မှုတွေကပို့ပြီးတော့ဟိုပေါ့ဟိုတကွင်းတသားတဲ့ဟွာဟိုဖြစ်လာတဲ့ခါကျတော့အမိတ်စီစဉ်မှုတွေညံဆန်လာတာပေါ့ဗျာအရင်တော့ဆိုကျွန်တော်တို့ဒီစခန်းတွေပါတယ်ကျွန်တော်တို့ဘက်မှာဆိုတင်းကြပါဆိုနဲတယ်ပေါ့နော်ဒါပေမဲ့နောက်ပိုင်းကအဲ့လိုမျိုးတွေဖြစ်လာတဲ့ခါကျတော့ပြည်သူလူထပ်ခံမှုတွေကလည်းပေါ့ဟိုဒီတော်လိုင်းကတ်တွေဘက်ကိုပို့ပြီးတော့ဟိုပေါ့ဗျာဒီဒီကတော့ဒီငွေကြေးကိစ္စတွေပါတော့နော်ဒီအများကြီးဟိုထုတ်ပတ်တာတွေကျွန်တော်တို့ဘက်ကိုပို့လာတယ်ပို့လာတဲ့ခါကျတော့ကျွန်တော်တို့ဒီလက်နဲ့ခင်ရံတွေကျွန်တော်တို့အများကြီးပို့ပြီးတော့ဟိုဆူဆောင်းနေတာပေါ့နော်အဲ့လက်နဲ့ခင်ရန်ဆူဆောင်းနေတာနဲ့အဲ့မြောက်ကျွန်တော်တို့အဲ့လိုပေါ့ဒီစခန်းလေးတိုက်ပွဲတွေကိုပို့ပြီးတော့ဟိုလွတ်လာနိုင်တယ်လို့ပဲထင်ပါတယ်ပေါ်တိုက်တော့ဆာစကမ်ရောက်လိုင်းပဲလပိုက်ကောင်စီဗနန်လေညံခွေတဲလဲတော့ပတပ်တပ်တော့ကကျင်းနေကလိုင်းဆမ်ကတပ်တိုက်တပ်တိုက်တပ်ကြတော့ကတော့ကလော့လွန်ကလိုင်းဆမ်ကပရင်တိုက်တော့ကြချက်ဘွန်ကောင်ညင်းတိန်ခွန်ကွန်တဲ့တော့ကရတပ်ကောင်စီဗနန်တဲတိန်ဆမ်လောပတပ်တပ်ပဲတဲ့နင်းပွိုင်းနင်းတဲ့ချောင်းအတော့ကတော့မေးချမ်းတော့ကလိုင်းကဝပတိုက်ကလိုင်းတော့ကြချက်ဘွန်ကောင်ညင်းတိန်ခွန်ကွန်တဲ့တော့နမ်ချက်ချက်တော့ညီတေးဆကနေတီတီဟိုအုံးတော့ကပစန်းတလာချတော့ပတိုက်ကြောက်တလာဂျောင်းကပိုက်ကလော့ကလော့ဖော်ဝါရမော်လပိုက်ကပလပွားတိုက်တော့ဆာစကမ်ရောက်လိုင်းဘွားရေပလန်းနော့ပီရောင်စုကလည်းကွိချက်ကမလိုက်အကလိုင်းဟုတ်ကွယ်တော့စမပရင်ပန်းကပ်တော့တချွိုင်းမမွေကြပရောင်တော့စမဟုတ်ကညီအာတရာတော့ကလည်းမတမအတော့ကပွားတိုက်တော့နေမရောကညီတေးဆလောင်းနောင်မတလားဟောင်းလောက်ဆိုင်နော်ရပြပွဲများလာတယ်မြဲအဲ့လိုမျိုးပဏိပခတွေများလာတယ်မြဲဒီဖက်မှာလူလူမျိုးဘဝအကုန်လုံးကနေကြလိုက်ဟောစီဝါရဆာလူမျိုးအကုန်လုံးပေါ့အကုန်လုံးကနေကြတယ်အဲ့လိုမျိုးပုံစံမျိုးဖြစ်နေတယ်ဒီခရီးတယ်ဆိုဒီဘက်မှာဆိုရင်ဒီကောတောင်းဖက်ကနေပြတ်လာမယ်နှစ်ယောက်ဆိုအခုအလမ်းမှာအခုချိန်ကြီးပိတ်မိနေလို့ပြောတယ်အဲ့လိုမျိုးရှိတယ်အဲ့တော့ကာသမပြီးရင်လည်းပိတ်မိနေတယ်မကောက်တော့ခုကအဖက်မှာတော်တော်အချိန်တွေကဆူဆူရဖြစ်နေတော့နေရင်လည်းဘုံကျဲမှောင်လည်းစိတ်ပူနေရတယ်ဆိုင်နုကပလန်အရကပဝတိုက်တဲ့တနန်းစောတော့ကခနိုင်ကြဘဝန်ပနန်ဟူစင်းတော့ကကောင်းစီပနန်အတိုက်ကလင်ကပနန်ချတော့ချက်ချက်တော့ညီတိဆကွမ်းကပလိုင်ဘညတ်ဘန်းချာပက်ဖောက်မအတော့တာမကားတဲ့ဆိုင်လောမှဟူကွမ်းကလမ်ရပုကညီချက်ခါမဒမောလပိုက်ကပလန်ဟနုကပဝတိုက်စင်းပတာကွမ်ကပနန်ဟပကနုကကုံးစပလာတာတော့ကတော့ဂျမဲပဝိုင်းတဲ့ကဓမိမနီပိုက်တဲ့ဖောပနန်နေမန်ကလင်ကလငိမ့်တော့စွတ်ညီပိုက်တဲ့ဖောပနန်တော့ကနေပမွိတ်ကလင်ဝိုင်မဲကနာရှိကွမ်ကဟူဝိပိုက်တော့လှန်တန်ကလင်တော့ကဂေတမ်ကအတိုင်းလာညီမဲဘယ်နဲ့တလင်ကောင်းမှာပရင်ပိုက်ဖော်ပနန်တော့ရအတိုင်းတန်းနဲ့ကွန်ဆာတက်စနာ FE5 တနင်္လာရီကမကဲအတော့ကရေတန်းစောကောင်ညင်းနေကွမ်းပိုက်တဲ့ဘောပနန်ဟိုအုံးတော့ကပစံလက်နေမှာတော့ဟောင်းတော့ကပွားတိုင်မုံတော့အကဲတဲ့လမိန်ညစ်ပိုက်ဖော်ပနန်ထပ်လိုင်းတန်းကလင်းတော့နေမှာရ